မရှိဘူးပရိသတ်တွေနဲ့တွေ့ရှိနေဆိုတဲ့စိတ်ပဲရှိတယ်ဒီနေ့တက်ရောက်လာပြီးညီလေးကလေးကျေးဇူးများတင်ပါတယ်အဲ့တော့အဲ့ make a wish လုပ်ပါဦးနော် make a wish လုပ်ခြင်းမဟုတ်ပါဘူးဒီဒီကြောင့်ဒီခမရသားသမီးအပေါင်းကျမ်းမာချမ်းသာလူရင်းဆန္ဒပြုပါပါစေ